ရှေ့ ပြောင်းလို့သာအများဆုံးရှိတယ်။မကွေးတိုင်းတွင်းကလည်းရေနံမော်တွေမှာရေပေါင်း20ကျော်သာလိုတော့တယ်။ 2015ထူးထူးရွေးကောက်ပွဲမှာမိမိတို့ရဲ့ဆန္ဒမဲ့ပေးပိုင်ခွင့်နဲ့ဆုံးရှုံးမှာကိုစိုးရိမ်နေကြတယ်လို့ပြောပါတယ်။ဒီဒေသတွေမှာရွေးကောက်ပွဲနဲ့ပတ်သက်လို့အသိပညာပေးတာတွေလည်းနှဲပါတယ်လို့ပြောပါတယ်။သူကဒီရောက်တဲ့နေရာမှာပေါ့ဗျာဒီခုနိုင်ငံသားပေါ့ခုနိုင်ငံသားဖြစ်တဲ့အတွက်ရောက်တဲ့နေရာမှာမဲပေးရမှာဆိုတာတော့မှန်တယ်ဒါပေမဲ့ခုလောလောဆယ်ဆယ်ကျွန်တော်မဲပေးလို့ရမှာမဟ
ပစ္စည်းပညာရောဂုံပါတော့တယ်ဆိုတော့အဲမကုန်နေမရှိတဲ့အတွက်ကအခက်ခဲလည်းဖြစ်မှာရက်ရွံနဲ့နှီးစက်တဲ့မဲဆန္ဒရှင်တွေကတော့သူတို့ရဲ့ဆန္ဒမဲတွေမဆုံးရှုံးရအောင်နေရက်ကိုပြန်သွားပြီးမဲပေးနိုင်အောင်ကြိုးစားသွားမယ်လို့ပြောပါတယ်။ညတော့ဘယ်ပြရမှန်းလည်းမသိဘူးလေ။အလိုဒီမဲကအမှန်တော့ပြင်နေတာပဲလေ။အရှင်းနေပါလေကောက်တာတော့ကောက်တယ်သူတို့ဘယ်ပြမလားညာပြမလားနဲ့တော့လားတော့မေးရမေးမင်းတို့အတိအကျလည်းမသိဘူးအလိုကြတော့လေ။แม่แม่บลูไปอ่ะมะโลจม้าก็တော့ป่วนเล่นมาดิ NLD แบบไปจินน่ะป่ะเนาะไปจินน่ะไปจินน่ะก็แบไปโลไปอ่ะมันแล้วไม่ดีอ่ะอํานตะเลยเว้ยทีนี้จม้าก็တော့บลูบอกอ่ะมะโกโบจุตะมีสุดะอณีเนี่ยอะล่ะวะเว้ยยัวยัวมาเปลี่ยนไปปู่တော့อะคู่อุษาอะหัวผิดเลยส่วนตีจะตีเลยส่วนเนาะอะเสร็จแล้วลุกไปอูเมลาไปเหมือนโลတော့ပြောထားတယ်อ่ะดูยินน่ะหมอมาลายောက်ลุกกันနေแทนญาติတွေอ่ะနေရကိုส่งขวาပြီးတနေရကနေတနေရပြောင်းရွှေ့နေแทนลุกกันနေကြတဲ့စင်းသားမိသားစုတွေများတယ်လို့ပြောပါတယ်เออကျွန်တော်တို့อ่ะบางส่วนအိမ်တော်သူတွေကကျွန်တော်ဟိုဓာတိမှာပဲရှိတာဟုတ်အဲ့မှာတော့ကျွန်တော်စီးရင်ဘောနော်နာမည်စီးရင်ပါတယ်လို့ပြောကြတယ်အဲ့ဟိုကျွန်တော်တရက်နှစ်ရက်အချိန်ပေးပြသွားမှာလေတချို့လူတွေဆိုတော့ကြတော့စီးရင်သားအများစုနေတာဆိုတော့စိတ်ဝင်စားတဲ့လူတွေများတော့များတယ်ဒါပေမဲ့ကိုယ်စောင့်ဝင်နေရတဲ့အဓိကလုံးမနေရတာဆိုတော့ဒါတွေကဟိုစီယုံတဲ့လူဥဆောင်တဲ့လူတယောက်ယောက်ရှိရင်တော့ဒါအထီးထီးရောက်ရောက်မဲပေးနိုင်ခွင့်ရလာမှာပေါ့ဗျာမကွေးတိုင်းတွင်းမှာလည်းရေနံမောင်ပေါင်း20ကျော်သာရှိတယ်လို့ဆိုပါတယ်။မော်ရီမှာတွားရောက်လုကန်နေထိုင်တဲ့လူကြီးသိရှိရှိတယ်လို့လည်းပြောပါတယ်။ရွေးကောက်ပွဲမှာမကွေးတိုင်းအနေနဲ့မဲဆန္ဒပေးနိုင်လူစီရင်30ကျော်ရှိတယ်လို့ရွေးကောက်ပွဲကော်မရှင်ရဲ့ထုတ်ပြန်ချက်အရသိရပါတယ်ခင်ဗျာ။